ဤသို့သောပြင်ပကြောင်းတို့ကမြတ်နောက်ရှက်မပြုတ်နိုင်သောအလေးအကျင့်ကိုဘုရားရဲ့ကရုဏာတော်ကြောင့်ရရှိထား၏။အမှန်စင်စစ်ဘုရားရှင်တော်ကလူသည်ဘုရားရှင်အာကရိရှ္ဏနှုတ်သည်ပြေဝါစွာမြတ်တာလူကျွေးအမြဲပြုနေတဲ့အတွက်ကြောင့်လောကီပဝန်းကျင်တို့ကသူ့အားနောက်ရှက်မပြုတ်နိုင်ပါ။ယေဘုယျအားဖြင့်လောကီသားတို့ဟာ မိမိကိုယ်အာယုံခံစားမှုနဲ့မိမိခန္ဓာကိုယ်အတွက်တစ်ခုခုရနေတဲ့အခါမှာအမတန်ပျော်ရွှင်လာပြီးတော့တခြားသူတွေစီမှာကိုယ်မှာမရှိတဲ့အာယုံခံစားမှုများရှိနေတာကိုတွေ့တဲ့အခါမှာဝန်းနေပြီးတော့မနာလို့ဖြစ်လာတတ်ပါတယ်။ထို့သူဟာရန်သူတို့ကတုံ့ပြန်မှုတစ်ခုခုပြုလုပ်မည်ဟုမျှော်လင့်တဲ့အခါမျိုးမှာကြောက်နေတတ်ပြီးတော့တယ်။အစုံတရားကိုအောင်မြင်စွာလုပ်နိုင်ခြင်းမရှိတဲ့အခါမျိုးမှာ မိုင်းတွင်နေတတ်ပါတယ်။အဲ့လိုအနောက်ရှက်ဟူသည်များတို့ကိုအမြဲလုံမြောက်တော်ဖျားရှင်တော်ကပြီဟာ။ကृष्ण ဖျားရှင်ချစ်မြတ်ဘုရောမူခြင်းကိုရရှိတဲ့ပညာဖြစ်ကြပါလေ။ဩမဂ္ဂယာနတိမိရန္တဿာ။အာနန္ဒာသရပယာ။ဇာရှုရုံတံနေနာသစ္စေရှိ ဤကျေအညာမနုဒိဋ္ဌံ သာတိတမေဘုဒ္ဓေ ဆယံရူပကဒါမယံဒဒတိသာပဒံတိကံ ဝန္ဒေဟံ ဤဂုရုရှိတာပဒကမလံ ဤဂုရုဝိဋ္ဌဝံစယ ဤရူပံ သာဒ္ဒဇာတံ သဟဂနရဂုနာတမိတံ ဤဝံ ဆာဒ္ဝေတံ ဆာဒ္ဝဒုတံ ಪರಿಜನಸಹಿತံ ಕೃಷ್ಣಚೈತನ್ಯದೇವಂ ಶ್ರೀರಾಧಾಕೃಷ್ಣಪಾದಂ ಸಹಕರಾಲಲಿತಾಶ್ರೀವಿಶಾಖಮಿದಂಶ್ಚ ಹೇ ಕೃಷ್ಣಕರುಣಾರಸಿಂಧು ದೀನಬಂಧು ಜಗದಪತೆ ಗೋಪೇಶಾ ಗೋಪಿಕಾಕಾಂತ ರಾಧಾಕಾಂತ ನಮೋಸ್ತುತೆ ဒုက္ခနဲ့ဒုက္ခပဲ၎င်းအရာကြောက်ရွံ့ခြင်းနဲ့ဒုက္ခပဲ၎င်းတည်ငြိမ်စွာနေပြီးသူအားငါဘုရားရှင်သည်လွန်စွာမြတ်လို့ရောက်ပြီ
ဆိုတော့ကျွန်တော်တို့ဘဝတွေမှာကျွန်တော်ကြောင့်စိတ်ဆင်းရဲတဲ့လူရှိဘူးဆိုတဲ့လူရှိတယ်သူများကြောင့်အနှောင့်အယှက်မဖြစ်ဘူးတဲ့လူဆိုတာလေကျွန်တော်တို့အားလုံးကကျွန်တော်တို့ကြောင့်လူတွေကိုစိတ်ဆင်းရဲမှုကိုရောက်စေတတ်တယ်ပြီးတော့သူများတွေကြောင့်လည်းကျွန်တော်ကအနှောင့်အယှက်များတာဖြစ်တတ်ကြတယ်ဒါကျွန်တော်တို့ရဲ့လူတွေအားလုံးရဲ့ဒါပေမဲ့လူတွေကတဖြည်းဖြည်းချင်းချက်တည်နေလာတဲ့အခါဒါလူတိုင်းဖြစ်တတ်တဲ့ကိစ္စနော်ဟိုတတိယရေဘောတော့လည်းတတိယထာမိဘကိုတောက်ပြေးတယ်အနိုင်ကျင့်တယ်ဘုလိုလုပ်တယ်ဘုလိုလုပ်တယ်လူငယ်အရွယ်ရောက်လာတော့လည်းလုပ်ချင်တာတွေလုပ်တယ်ဒါပေမဲ့တဖြည်းဖြည်းချင်းချက်တည်နေလာတဲ့အခါမှာသူဒါရီကိုပြန်သုံးတတ်လာနောက်ဆုံးမမလူတယောက်ကဟိုတောင်းမှတယ်ဆိုတော့လူတယောက်ကကျွန်တော်မှားတယ်ဗျာတောင်းမှန်တယ်လို့ပြောတဲ့အခါမှာအဲ့ဒါသူတကယ်တမ်းအများကမှားလို့ပြောတာပြော It's not always is wrong ရေရေရှိရှိဒါဒီကုန်းဘဝဝန်ကြီး तू ကအများကြီးကသူမှားလို့မဟုတ်ဘူး तू ကပြဿနာကိုပြင်လဲခြင်းလို့တောင်းမှန်မှားလို့အများကမှားလို့မဟုတ်ဘူးတောင်းမှန်တဲ့လူတိုင်းကအများကမှားဘူးကျွန်တော်တို့ထင်တာအဲ့လိုထင်တယ်ဆိုတဲ့အခါကျတော့ဆိုတဲ့ကကြတော့အဲ့လိုအခြေအနေမှာတော့ကျွန်တော်တို့ဖြည်းဖြည်းရင်းချက်လာတဲ့အခါကျတော့သူကမမားတဲ့လူဟာတောင်းပါတကယ်ရင်းချက်တဲ့အခြေအနေမှာလူတယောက်ကိုမပြည့်စည်ခြင်းဘူးဆိုရင်မိဘကတားသမီးကိုခေါ်ပြီးအမေမားဆိုတဲ့တားရဲအမေကိုခွင့်လွှတ်လိုက်တော့သူတောင်းသူတောင်းမှလည်းတာသူမှားလို့မဟုတ်ဘူးဘာကြောင့်လဲตาကိုကောင်းစီခြင်းတော့တမီးကိုကောင်းစီခြင်းတူတောင်းလာလိုက်ဒါသဘောထားအမတန်ကြီးတဲ့ပုံစံတွေမှာရှိတဲ့စိတ်သက်ဘယ်မှာတွေ့ရလဲလို့ဆိုရင်ရှိလာပရောပတိသာသနာပြုတယ်ရှိလာပရောပတိသာသနာပြုတဲ့အခါမှာတော်တော်ကိုဒုက္ခခံပြီးသာသနာပြုရတယ်ပရောပတိသာသနာနောင်တော်လို့ခေါ်တဲ့ဒီဂုရုဘာကြီးတရားမှာပရောပတိအကောင်းမပြောဘူးတရားမှာအကောင်းမပြောတချို့ကအကျိုးစနေရစီပြပြီးတော့ဘုဘက်ကံကိုတော့တော့ဒီသမုဒ္ဒရာကိုကျော်ပြီးတော့သွားပြီးသာသနာပြုတယ်ကျိုးဒီဘာမှမဟုတ်တဲ့ဒီပီတွေကိုနော်ဒီဒီပီတွေကိုခေါ်ပြီးတော့မှဘာမှမဟုတ်တဲ့သမုဒ္ဒရာတွေခေါ်ပြီးတော့နော်သူတို့လုံခိုင်းတယ်သူတို့ is not နော်ဒီဂရိကရှနာ movement ကိုလုံးပြစီသွားလိမ့်မယ်နော်သူတယောက်ပြပါပရောဘတ်ကစာရေးတဲ့အစားတွေနော်ကျွန်တော်ကူညီရပါကျွန်တော်ကဂုရုမာရာချက်ဒီအမိတ်ဩဝါဒကိုကျွန်တော်လုံးပြီးချင်ပါလေဘယ်သူမှကိုကြည့်လို့မရနောက်ဆက်ကြပရောဘာကြီးအောင်မြင်တဲ့အခါကျတော့ပရောဘာကိုပရောဘာဆိုအားလုံးခေါ်ကြတဲ့အခါကိုလုံးဝိုင်းပြီးမှပြောလဲလို့ဆိုရင်သူ့ကိုသူတဲ့ဘာကိစ္စနာသမားတဲ့တိုင်းရှင်တို့ပရောဘာတို့အခေါ်ခံတာအားလုံးဆိုပြီးအမျိုးမျိုးပြောကြတယ်ပရောဘာနောက်ဆုံးဘယ်လောက်ထိပြောရလဲလို့ဆိုရင်ငါဂရုဘိုင်းနေတယ်ငါရှစ်ဆက်တွေငါတပည့်တွေမယတာကနောင်တော်ရေစီမှာဘယ်တော့မှပေါ်ပြီးဩဝါဒခံပါနဲ့လို့ဆုံးမပြီးသွားတဲ့အဆင့်ကြီးရောက်တယ်။သူတို့စီသွားတာလေပရောဘတ်ပေါ်မှာရှိတဲ့သူတို့ယုံကြည်မှုကိုသူတို့ဖြတ်စီးလိုက်တယ်။ပရောဘတ်ရဲ့ရှေ့ရှမှာရှိတဲ့ပရောဘတ်ကိုယုံကြည်မှုမျိုးမျိုးပြောပြီးတော့ခုနကပြောသူကမျိုးမျိုးပြောရင်စိတ်ကမှမျိုးဖြစ်လာတယ်။မျိုးပြောဖြစ်စီတော့ပရောဘတ်နောက်ဆုံးမှသွားတယ်။မင်းတို့ဘဝမှာပို့တဲ့ချိန်ငါရဲ့ဂုရုဘိုင်းရေစီမှာဘယ်တော့မှသွားပြီးဩဝါဒခံပါနဲ့နာခမင်းတို့ကဆောက်တယ်မှာအားလုံးပေးထားပြီးဒါရီဝတိအချလေးလာဘသူစီမသွားရောဝါရခံစရာမလိုနောက်ဆုံးမှသွားဒါမဲ့ပရောဘတ်ပြန်တော်မူကနီးကြတဲ့ခါကျတော့မလုပ်တယ်လို့ဆိုပြီးတော့ပရောဘတ်ပြန်တော်မူကဒီမှာမလုပ်လဲဆိုအားလုံးပေါ့ဂုရုဘိုင်းကြီးအားလုံးပစ်ပတ်စံပေးပြီးခေါ်တယ်ဒေမြလက်မှတ်ပေးပြီးခေါ်တယ်ကားလက်မှတ်ပေးပြီးခေါ်တယ်ခေါ်ပြီးပါပြောလဲဆိုရင်ကျွန်တော်ခွင့်လွှတ်ပေးပါကျွန်တော်သာသနာပြုတဲ့အခါမှာနော် system တစ်ခုကိုချဖို့ပဲနော်ဒီစနစ်တစ်ခုကိုကျွန်တော်ချဖို့တယ်နောက်နှစ်ပေါင်းများစွာမှဒီ system ကြီးတည်သွားဖို့ပဲကျွန်တော်ခင်ဗျားတို့စိတ်နာအောင်လုပ်ခဲ့တာပြီရှိတယ်ရှိတယ်တကယ်မှာပရောဘတ်ကဘူးမအောင်စိတ်နာအောင်လုပ်ခဲ့တယ်ပရောဘတ်ကဘယ်တော့မှပရောဘတ်ကရှုတ်တဘတ်တရားဖြစ်တဲ့ကြောင့်ဘူးမအောင်စိတ်နာအောင်လုပ်ခဲ့တယ်နော်သူလုံးဝအလုပ်ကိုသူအောင်မြင်အောင်လုပ်တဲ့အခါမှာစိတ်နာတဲ့လူတွေရှိရင်ရှိသွားနိုင်တယ်အဲ့တော့ရှိလာပရောဘတ်ကအားလုံးခေါ်ပြီးလက်ဥချီ
ကျွန်တော်ဘာလုပ်မလဲပြန်ဖို့မလားအမှမပြောဘဲထပ်သွားမလားမဟုတ်လားသူ့ကနားလဲအောင်ရှင်းပြမလားတော့ဒို့မို့ကျွန်တော်နောက်ထပ်ဘာလုပ်နိုင်လဲဒါ choice ကိုသူက
responsible ဖြစ်လာတဲ့အခါမှာတကူမြာသူဖြစ်လာတဲ့အခါမှာသူ့အတိုင်းတုံ့ပြန်လိုက်တာကတာမန် this is normal ဒါပေမဲ့ရွေးချယ်ပြီးတုံ့ပြန်လိုက်တာဟာမြင့်တဲ့လူတယောက်ရဲ့စိတ်ကသူကရွေးချယ်တယ်သူကသူပြောတိုင်းငါမလုပ်ဘူးငါရွေးချယ်တယ်တကူမှားသွားရင်လည်းကျွန်တော်ရွေးလို့ကျွန်တော်ခင်ဗျားကိုပြန်ပြောတယ်ဒါကျွန်တော်ရွေးချယ်ခင်ဗျားလုံးလို့ကျွန်တော်ပြန်ပြောတာပေါ့ဗျာကျွန်တော်ရွေးချယ်လိုက်ဒီလမ်းကြောင်းကိုရွေးလိုက်တာကျွန်တော်ရွေးလိုက်တာကျောင်းသားတယောက်ကျွန်တော်ဥပမာပြပေးမယ်ကျောင်းသားတယောက်ရှိတယ်သူကတက်နစ်မှာချန်ပီယံတက်နစ်ကိုအင်မတန်တော်တယ်ဆိုတဲ့အခါကျတော့အဲ့ဒီနေ့မှာတက်နစ်ရဲ့တောင်းနာမန့်ရှိတယ်တက်နစ်ပြိုင်ပွဲရှိတယ်အဲ့ဒီအချိန်မှာပဲဆရာတယောက်ကအင်မတန်အရေးကြီးတဲ့သင်ခန်းစာကိုတင်တယ်ဆိုတော့သူကဘာလုပ်လဲလို့ဆိုရင်နော်တက်နစ်ပွဲကိုသွားလိုက်။နောက်နေ့ကိုဆရာကပေါ်ပြတဲ့ခါကျတော့ဘာကြောင့်မင်းကတက်နစ်ပွဲကိုသွားလိုက်လဲလို့ပြောတဲ့ခါကျတော့ကျွန်တော်တောင်းနာမန့်ရှိတယ်။ကျွန်တော်တက်နစ်ချန်ပီယံလို့ကိုစူးစမ်းတဲ့အချိန်မှာကျွန်တော်တောင်းနာမန့်ရှိတယ်ကျွန်တော်ပြိုင်ပွဲရှိတယ်အဲ့ဒီပြိုင်ပွဲကိုကျွန်တော်သွားမှကျွန်တော်အမှတ်ရမှကျွန်တော်နောက်တစ်ဆင့်တက်တယ်ဒါကြောင့်ကျွန်တော်သွားလိုက်တာ။အဲ့ဒီပြိုင်ပွဲရှိလို့ကျွန်တော်သွားလိုက်ရတယ်။ဆရာတို့အမေနေပါဦးကျောင်းသားအဲ့မောင်ကြီးပြိုင်ပွဲရှိလို့သွားတာလားမင်းကဒီပြိုင်ပွဲဟာငါစာတဲ့အရေးကြီးတယ်ဆိုတော့ရွေးချယ်ဖို့လုပ်ပြီးသွားခဲ့တာပြိုင်ပွဲရှိလို့သွားလိုက်တာကတော့မင်းကိုယ်တိုင်ကဆုံးဖြတ်လိုက်တာရွေးချယ်လိုက်တာဟိုမှာတောင်းနာမန့်ရှိတယ်ဒီမှာကျောင်းစာရှိတယ်ငါအတွက်ကတောင်းနာမန့်ကိုအရေးကြီးတယ်ကျောင်းစာအရေးမကြီးဘူးအဲ့လိုဆုံးဖြတ်ပြီးသွားလိုက်ခလာမင်း choice လုပ်လိုက်တာလားသို့မဟုတ်တောင်းနာမန့်ကြောင့်သွားလိုက်တာဆိုအဲ့ခါကတော့ဘောပေါက်တယ်ကျောင်းသားတော့ဆရာကျွန်တော်မှားပါတယ်ကျွန်တော်ရွေးလိုက်တာအဲ့တော့တောင်းနာမန့်ကြောင့်သွားတာမဟုတ်ဘူးခင်ဗျားကိုယ်တိုင်ကရွေးလို့ဒီလိုပို့လို့ choice ဆိုတော့တကုတ်ကုတ်ဖြစ်လာရင်အဲ့ဒီဟာရွေးချယ်မှုဟာကျွန်တော်ကိုယ်တိုင်လုပ်တယ်ဒါကိုကျွန်တော်ပထမဆုံးကိုယ်ကိုယ်တိုင်လေ့ကျင့်အောင်ကျွန်တော်လက်ခံမှာကပြန်ထိုးမလားအဲ့ဒီနေရာဖတ်သွားမလားအနောက်ဆုံးပြီးကျွန်တော်ပြန်မလားတော့တချမ်းဒီလားသူ့ကိုကျွန်တော်နားလဲအောင်ရှင်းပြမလားတခုခုမလုပ်လို့ဆိုကျွန်တော်ရဲ့ choice ကျွန်တော်ရဲ့ reaction ဆိုတာမန်ကတစ်စင့်မြင့်ပြီးစဉ်းစားတဲ့အခါအဲတော့ Einstein ကပြောလို့လို့ဆိုရင်ね the problem cannot be solved by the consciousness that create that problem ပြဿနာကဖြစ်လာရင်ねအဲ့ဒီပြဿနာကိုဖြေရှင်းဖို့ဟာအဲ့ဒီပြဿနာဖြစ်တဲ့အချိန်မှာကျွန်တော်တို့မှာရှိတဲ့အတွေးအခေါ်နဲ့တတိယနဲ့အဲ့ဒီပြဿနာကိုဖြေရှင်းလို့မရဘူး။ဘာမှမလဲဆိုရင်ပြဿနာတကူဖြစ်တဲ့ consciousness တစ်စင်းတက်ပြီးကျွန်တော်ဖြေရှင်းမှာအဲ့ဒီပြဿနာကိုကျွန်တော်ဖြေရှင်းလို့ရတယ်။ဆိုတဲ့အခါကျတော့ပြန်ကောက်ရရင်ကျွန်တော်ဘဝမှာလူတွေအားလုံးကိုကျွန်တော်တို့ကြောင့်စိတ်မချမ်းသာအောင်ကျွန်တော်လုပ်ခဲ့တာတွေရှိတယ်။သူများကြောင့်လည်းကျွန်တော်စိတ်မချမ်းသာဖြစ်ခဲ့တာရှိတယ်။အဲ့တော့သူများကိုကျွန်တော်မင်းကောင်စိတ်မချမ်းသာအောင်မလုပ်နဲ့လို့တော့ပြောလို့မရဘူး။လူတွေအားလုံးကသူ့ရဲ့ choice ရှိတယ်။လူတွေအားလုံးကသူ့ရဲ့ choice ရှိတယ်။ခင်ဗျားကျွန်တော်ကိုစိတ်မချမ်းသာအောင်မလုပ်နဲ့လို့ကျွန်တော်ခင်ဗျားကိုပြောလို့မရဘူး။ဟုတ်တယ်ခင်ဗျားမှာခင်ဗျား choice ရှိပါဘူး။ကျွန်တော်ခင်ဗျားကိုစိတ်မချမ်းသာလို့တော့မဟုတ်ကျွန်တော်ပြောတင်ပြောထဲလို့ခင်ဗျားကိုပြောနေတာပြန်ပြောပါလိုက်ခါကျတော့ကျွန်တော်အဲ့ဒါလုပ်လို့ရကျွန်တော်ရဲ့ control အောင်မရှိဘူး။ကျွန်တော်လုပ်လို့ရတာကအဲ့ဒီဖြစ်လာတဲ့ကိစ္စပေါ်မှာကျွန်တော်ဆုံးဖြတ်ချက်ကိုလို့ကျွန်တော်ပြောလို့ကျွန်တော်ရရွေးချယ်မှုလို့ကျွန်တော်ပြင်လို့ရတယ်။ဒါကြောင့်ဘဂဝန်ရှိခရစ္စနာကဒုက္ခနော်သူကိုယ်တိုင်ဒီလဲမြည်သူတဦးတယောက်ကြောင့်မှအနောက်ရှက်ဖြစ်ခြင်းမရှိတဲ့သူဆိုတာကိုပြောတယ်။ဘယ်သူပဲကျွန်တော်တို့ကိုလာနောက်ရှက်လာနောက်ရှက်ကျွန်တော်အနောက်ရှက်မဖြစ်အောင်နေမယ်ဆိုတဲ့အစင်တခုကိုကိုရောက်မြင့်တင်ရတယ်ဒါကမလွယ်ဘူးဒါကမလွယ်ဘူးတော်တော်ကိုမလွယ်တရားခေါ်ရတာလွယ်တယ်တရားအတိုင်းနေရတာခက်တယ်တရားခေါ်ရလွယ် it's easy ဒါပေမဲ့အဲ့ဒီတရားကိုကြည့်ရတာတော့ခက်တယ်နော်အဲ့တော့ဒါပေမဲ့ကျွန်တော်တို့ကဘဂဝါနဲ့ဘက်တရီဖြစ်တဲ့အတွက်ကြောင့်ညာရှင်ကိုကျင့်တော့ဝမ်းမြောက်အောင်လုပ်မယ်လို့ဆိုရင်သူများဘာပြောပြောငါအနောက်ရှက်မဖြစ်ဘူးအာဃာတမထားဘူးဆိုတာကိုတော့ကျွန်တော်ကိုယ့်ကိုတုံ့တင်ဆုံးမလို့ပေါ့ရတယ်။ဒါကျွန်တော်လုပ်နေတယ်။ဟုတ်ဒုတိယတစ်ချက်ကကျွန်တော်ကြောင့်လူတွေဒုက္ခဆင်းရဲရောက်တယ်ဆိုတဲ့ကိစ္စကိုကျွန်တော
ටියක් ඔච්චනවා කවුද තේන සෝමන තුවා තන ඔබලු තේනවා හැ යන් දුලු තේනවා නම් තන මොකක් අඥායි චෝ නම් දන සම්මුල තන චෝ කොතන තන සෝමන ඉඳේ කම ඒ තන බ්‍රහ්මජාන තන මොන නැත තේනවා තන රෝ අමියෙන් ඉඳලා කලි තර ඔටුයි චෝ චෝ හා තර දිගු පිටව මැසු තන රෝ සෝයේ ඉඳන් තරව ආ දිනෝ නෝ ကျွန်တော်တော့လုံးဝမချစ်ဘူးခင်ဗျားကျွန်တော်အများအားဖြင့်ပြန်ရှာလိုက်ပါညာဆိုတာဘုရားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တခါတည်းကျရေစေတနာမှန်မြင်တယ်ဘုရားကထင်တာမှန်ပါတယ်မှန်ပါတယ်ဒါမဲ့တတ်နိုင်လို့ရှိဘဂဝန်ရှိခရစ်တာကအတင်းအကျဉ်းတို့ကြောင့်မိသူတူတယောက်မှာဒုက္ခဆင်းရဲတို့ရောက်ရှင်းမရှိပါစေနဲ့ So, ကျွန်တော်တို့ လုပ်နိုင်တာပါလေရှိလဲဆိုရင်ကျွန်တော်လုပ်နိုင်တာเนาะမိဘတွေကိုကျွန်တော်ကြောင့်စစ်စင်းရဲ့ဖြစ်စီတော့ဒါတော့လုပ်လို့ရတယ်။ဒါပေမဲ့မိဘဆိုတာစော်ကားလို့မရတဲ့ခိုင်းတဲ့ပါပါ။ဆရာတွေဟာဂုရုတွေကိုကျွန်တော်ကြောင့်စစ်စင်းရဲ့ခြင်းကိုမရောက်စေပါဒါကျွန်တော်တို့လုပ်လို့ရတယ်။ဓာတ်တူရွယ်ဖြစ်ပဲနည်းနည်းဖြစ်တယ်။ငရေတဲ့လူတွေပဲနည်းနည်းဖြစ်တယ်။ဒါပေမဲ့အဲ့ဒီအပေါ
चुनाव जाओ मीबा को सिसिया और चुनाव लोग हूँ तो गैरो लोग है मी चुनाव लोग हाँ उन्हें ऐसा रहता ना होगा चुनाव लोग हाँ लोग हाँ चुनाव हाँ लोग है मुझे हो गया अच्छे नहीं तो कू आओ मार चुनाव हाँ मतलब तू लोग सोम जा खामी में ले अच्छे रहेगा नहीं चुनाव लोग लाइक मार मीबा को सिसिया और लोग को लोग लाइक मार ना तो लोग को जो जा रहे दिखे सारे लोग भी दुआएं अपराध नपशित दुआ और प्यान पिया में प्रायश्चित को ले लोग को चुनाव का असेंगे पिया लोमी गांव में ऐ लोमी है काम काउंसल नीला वैष्णवरी है काउंसल नीला हाँ टाउन हाल है काउंसल निवास हुए हैं सियास हुए हैं शिराओं को कहीं भी लो टाउन हाल है डाहा काउंसल अच्छा ना मार बारे ना नाम था बच्चे को चलो चूसा में ना टाउन हाल में सुरा आने रे लुए लखना महोगु ना दूरी आना बाकी लें ना टाउन हाल ना आने रो में चले महोगु ना टाउन माने सुराग आते गेट को औरे बुवे लोग नहीं ले लो टाउन नाम लोग नहीं ले लो को माँ वो टाउन माना का तोरे बुरे लोग ले लो को मम्मा वे ने टाउन मान नहीं ना का अठम्या सों बुरे लोग ले लो ना प्रभुपाद को बुक को वेदों में लेता का गुरु भाई के आलों को बालों टाउन माने ना आलों भाई भी प्योजा रहे चीज़ा चुला प्रभुपाद को कुछ लोग ठालो टाउन माना มันตีได้เลยเกี่ยวจ้ะเนาะถ้าเกิดแม้ตีได้เนี่ยก็จะจี้ซาศิลาพระองค์ป่ามันลักษณะเนี่ยตัวเป็นปลอกเนาะวาจีโกแกติงเกเรโกปูธรรมะโลกะอุสาวะบาโลกะตองมาเลยนะแต่เจ้าเจรรุหาจิบุติยะเยชิงโกชื่อเอาตัวตัวได้ครับบัพพกิตายะคันสนิทมาธาริโกบาลวันชีคริสต์นะครับตีติชาๆตัวทาผิดเลยทุกข์เนี่ยทุกข์มาละกองเนี่ยพญาเนี่ย ต่อกามาละกองตีนีสวนนี้เลยสรุปเจนเราบอกว่ามาทุกข์สรุปเฉยๆยอมละเจนเราเนี่ยนักชัตตระสรุปชื่อเจนเราเนี่ยนักชัตตระโจซีโจนี่เนาะเจนเราบอกว่านักชัตตระสรุปชื่อมวยละไอ้เฉยมาสนีจัวไปโหยอมเลยไอ้หน้าจอไอ้เฉยยอมละไอ้ตัวน้ำเสียงมันละเราละเนาะอารมณ์เราส่งชมหน้าดิพิจารณาเลย สรุปบ่มามาบ่ดูมาตะชั่วเนี่ยเป็นป้องยาวแล้วตะชั่วส่วนดิชนีกระแหมมีดวายสนนเนี่ยจ๋าครับอย่างเพิ่นทั่วแต่ฉิมาได้เต็มตัดเนาะอกโลกแกสีกว่าตัดบาเวลงโลกแกสีกว่าตัดได้ชื่อตะชั่วสนีโจโกบ่ไว้สาไว้มาคันแล้วบ่ไว้สมาตลอดโลกก็ทําให้น้องไปมาสนีโจขึ้นมาเลยป้องมาตัดสรุปเราก็ว่ามาอัตตะดิอาจารย์สรุปว่าหนูเนี่ยเราป้องมาสิบีดาอาชิมามาสิบี ที่เราจะเราดีบ่มาลงไล่ตาจ้องแล้วขึ้นตาแล้วชูชีจ้ะถ้าไม่อารมณ์จะเราต้องตัดแต่คําตัดละได้เฉยก็จะละได้เฉยก็นะคุลงมาลูหาจ้ะเราก็ดูเนี่ยเป็นโซ่สัมมาจ้ะเราอ๋อเนี่ยได้เฉยมาจ้ะเราดูเนี่ยเป็นโซ่สัมมาจ้ะเราซ้องๆได้เฉยมาดูเนี่ยจ้ะเราเป็นโซ่สัมมาดาเนเจอร์ออฟเดอะ แต่แม้จนเราเอดุมาเสร็จสรรพูสร้าเราจนเราลุกหาถ้าจนเราลุกได้ยังไงซะดูเหมียวจนเราลุกได้เหมียวจนเราลุกได้ยังไงซะบาเล
dulu tetek cing matu ngah kau kau pahat ni, cale kadro, no, cina tu kau kau ni ni, tak cina belu, cina belu ni ada kisah, cina bawa malay, piora cing le si me, sisian le cing le si me, sisian le cing apa ya aku kubi dri ya le cing, piora cing apa ya aku mina le cing, tahu cina beri tanya, no, tu kah le kadro, cawu jin le boka malay. ကျွန်တော်တို့ကအများကြီးကြောက်နေတယ်တရားရောငါ့ကိုတခုလုတ်သွားမလားဆိုတာအများကြီးကြောက်နေတဲ့စိတ်ကျွန်တော်မှာရှိတယ်အထူးသဖြင့်ကျွန်တော်တယောက်ကိုရန်သူလို့တောင်းမှဖားပြီးဆိုတဲ့အခါရန်သူကမဟုတ်တချင်ချင်းကြီးကတခုတော့လုတ်တော့မှာပဲဆိုတဲ့ကြောက်စိတ်ရှိတယ်နော်အဲ့တော့အဲ့ဒီကြောက်စိတ်ကိုကျွန်တော်တို့အဲ့ရန်သူဆိုတဲ့ဥစ္စာကိုကျွန်တော်ဖယ်နိုင်တယ်ကြောက်စိတ်ကိုဖယ်နိုင်နော်ကြောက်တဲ့စိ
session yoga Tanzania. So ini betul-betul di desa. Lu dia mah session yoga depression tu jauh tak tu. Session yoga apa dia jauh? Si dia jauh. Macam tu orang malu malu orang jauh orang malu yeu orang hari pihon lah. Apa dia? So bawaan yoga beri yoga ni. Tapi dia mah session yoga yoga. Ayat macam mana orang mau bawa ni? Nampaklah era tu mana pihon yang disuruh ni? Mana tu nato mian yang disuruh? Loga ma pihon mian yari alu ha piasi yang lepas macam siap kerja. No, pihon alu ha bawaan tu cina kolong kaya. Di ni makau musuh ni mana makau musuh pihon ni suruh cina jomji ni suruh positive thinking tu cina cekah. Eri kau mau pihon ni suruh usaha. Tu siwa itu lara, atau no chanta lara, atau cuy yang kau mian lara, boh puno. Bagawan ni cuman nisa kau. Akeke jahre macam no, bagawan ni tak nisa kau. Habis lolo orang memilih lara kau macam no, bagawan, bagawan, dari bapsi ni lara, cuman oke bau sura macam no. Bagawan ni cuman apa nisa kau. Kau mungkin cuman no bakteri ya bawa makan, kau zoom apa le, piasa ni. Nisa cium tu. Nada jauh. Jauh kaya orang cium malam ni, toh kaya orang cuma jauh jauh ni. Tung sahaja kalau orang masih jauh, biro ini toh kaya boleh. Aku nak biro ni nila ni kalau senja ni pihon mesuhi. Apa sih lambat besar tak? Apa sih? Apa sih lambat? Apa sih besar? Agama ni cuma nyusun macam apa? Kalau dunia di na adun zaman na. Donzwa chimyan dodo du pshito mui. Now, so Shri Ramlopa Gakore, Dhamaji Kudongo chano palengde, I mean, Bhagavanya Mitao chano miyale, Piyaya Mitao miyale, chano Abama miyale. Chano Dhamaji Kudongo Soshomware, Bhagavanya Pringu yale desu, chala alamu yagwa. Now, dhamme, Bhagavan ha bedoma chano rogo, chima chavu surare, Bhagavan kurenga maluta. Nama bakti, bakti penuh rasmi. Nada awak apa belok apa jenis jenis bu, jom aku. Jenis itu tiada, kami semua jenis itu. So, di bawah ini awak siapa semua? Sanyasi dia awak siapa semua? Di sanyasi awak fall down pihak mana semua? Tuah jauh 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 sanyasi surat ni dah jauh apa semua? Anu yang jalan ni mabah dia. Tuha jenis itu apa belok dia? Kami eh sanyasi ada apa belok ni? Bhagawan, cina Allah ni mesti senyap ni tahu jawab ni. Aku cie macam cina, bodoh mah, memeh tu bersih, komen tu bersih. No, Bhagawan ni kalau belok cina mah aku siapa ni? Cina mana rezeki ni? Aku cie macam cina alam jami. No, tu jauh lu dekah apa sih lah? Oh, mau jauh lu apa sih lah? Jauh lu dekah tu mau jalan mau jalan lihat jaya. So, luar ye alam ye amnya mah tu jauh apa sih? Tu apa sih tuan? Bhagawan ni nista tuan. Era ha Bhagawan yang terima nama bhakti pranishti surat dewa ha. Tapi dua apa itu ada Bhagawan ni. Tapi siwa itu apa ya tuan? Siwa itu apa ya tuan? Yang kata tu Bhagawan ni siwa tu pilih lawin lawin ni Bhagawan ni tu ni nista tuan. Era ha siwa ye pita tepulita ni awi pun. Siwa itu apa kau ni? Tuah tu kau ni lu tebi tuan ni tu Bhagawan ni lawin nista mah mau. No. Dah kau tak halu itu apa yang kaya sih ne nista tuan. So cenderung buang apa sih lari alamu. No kaya sih Sri Krishna ye no Brahma, Shiroima, Kulung, Sika, Piroma.
Now DTR is the long term in Nine Gay. Now, can you show Yahi? Janojo say no shed pitted with she gave me. Tongue. Now, to the chain, put a chill at the Chiwaji, we are in Siari, along with Tongue like a thing agents with a Tongue like a Gare who left Tongue and drove back on home again. The young young Kapu, the young young Joko, and now she picked her story lay. Quint look be like, two dragon look be like. अपराध किलो शेतु बो आप जा वाली में ना तो उपकल लोग भी लेगा काम है ना जाओ ना ना वो अपराध लोग लोग जा सीधा नमक पिया ना कुल लोग भी लेगा ले कुल लोग भी ले तुम यहाँ जाओ ना उसे अच्छे क्या ही ले ना ऐसा सुन चनोले सीशां दावी अपने लोग ले बुले अपने कारे लोग अबरिश महाराज ने दुर्वासमुरिया दुर्वासमुनि आप जी रहे ब्रह्मांड लोग या भय शिवजी जी या भय विष्णु जी या कौन जी या भय शिवजी आप लोग हैं सॉरी बा तो टाऊ मारा तो अमरीश महाराज का बात वाले से हम यहाँ बालों को टाऊ मामू ला हम यहाँ आपके दो टाऊ चलो मैं पे हुए हम लोग टाऊ मामू ला तो आप यहाँ भी है क्यों चलो हम यहाँ No. Now she go carna ye she own, that now she be alone at an old tribute in La Wood, the pit that now she be bar, who carna ye she on Hatuga. That's the answer. So, Rodap Sega Duka Chanta Yawdechi Mapiana, we go on a zine. Duka Yawdechi Mapiana, Nisa go out like Duka John six in a Mapipene. No, Eddie Piana, Nisa go out of bar. A chow the Yamashi on the Lone Wima. ये तो कार्य हो तीन जिंदगी में देखो आठों पार हेलो कुकु जो दी ना भैया शिल्लों स्वामी अंबुलों कुकु शितों दी तो भगवान का अगर कच्चा खांसने पारा संगामा नहीं रोकता हो जाएगा हेलो सुजुकी मारे हरे कृष्ण